ကိုကအခုလက်ရှိထိုင်းမှာရောက်နေရပေါ့နော်ထိုင်းမှာရောက်နေတဲ့ဆိုရင်သူများနိုင်ငံမှာနေရရဲဆိုရင်အစအစရအကုန်လုံးကပတ်စံနေပဲနေရရဲပေါ့နော်ဝင်ငွေတလန်းနဲ့ဆိုလို့ရှိရင်လည်းကိုကအဆင်မပြေဘူးပေါ့မိဘကိုလည်းပြန်ပေးတယ်ကိုလည်းတုံးတယ်ဆိုလို့ရှိရင်နှစ်တည်းတာအကြာကြီးဖြစ်သွားမယ်ဘာမှလည်းထူးမလာဘူးဘာမှလည်းဖြစ်မလာဘူးအဲ့လိုတွေလူတွေရှိလားရှိကြမယ်လို့လည်းမျှော်လင့်ပါတယ်ပေါ့နော်အဲ့လိုလူတွေရှိတယ်ဆိုရင်ခွန်ညိုကအလေတစ်ခုနဲ့မိတ်ဆက်ပေးမယ်နော်အဲ့အလေးကိုမိမဆက်ခင်ခုလောလောဆယ်အဖွဲတရအကိုကြီးရဲ့တရက်စာဝင်ငွေကိုကြည့်လိုက်အောင်သူ့ရဲ့တရက်စာဝင်ငွေသူကအလုံးမထွက်ဘူးလက်ရှိအလုံးလေးနဲ့တွဲပြီးတော့သူဖုံးသုံးရင်းနဲ့ကြော်ညာမြဝေမိတ်ဆိုင်နဲ့သူ့ရဲ့ကော်မရှင်ကတရက်စာရတာဖြစ်တယ်အခုလိုမျိုးလုပ်ချင်တယ်ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်အရင်ဦးဆုံး Play Store မှာသွားပြီးတော့ဒီ software လေးကိုတွားတောင်းရမယ်နော်ဒီ software လေး Play Store မှာတွားတောင်းမယ်တောင်းပြီးပြီဆိုတာနဲ့ကိုကအရင်ဆုံးအကောက်ဖွင့်ရရဲ့ရှင်အကောက်ဖွင့်နေဆိုလို့ရှိရင်ရိုးကောက်ဖွင့်ရတယ်ရိုးကောက်ဆိုလို့ရှိရင်ကိုဘာကိုဖွင့်နေဆိုရင်မရဘူးရှင်ခွန်ညိုတို့လို ID ရှိတဲ့လူတွေနဲ့ဖွင့်မှအကောက်ကပွင့်တာဖြစ်တယ်ရှင်ရိုးကောက်ဆိုလို့ရှိရင်လည်းအခမဲ့ဖွင့်ပြီးတယ်ခွန်ညိုနဲ့လက်တွဲခြင်းနဲ့ဆိုရင်ခွန်ညိုကဖွင့်ပြီးပါတယ်တခြားအဖွဲ့တွေနဲ့လက်တွဲခြင်းနဲ့ဆိုလည်းတခြားအဖွဲ့တွေကိုဖွင့်တခြားအဖွဲ့တွေအခမဲ့ဖွင့်ပြီးပါရဲ့ရှင်အခမဲ့ဖွင့်ပြီးကိုကအခမဲ့အကောက်ထဲမှာလေ့လာပြီးဆိုတာနဲ့ဘလို့ဝင်ငွေတွေပြန်ရှာရမလဲဆိုတာကိုသိသွားလိမ့်မယ်သိပြီဆိုတာနဲ့ဝင်စူးစမ်းလိုက်တာဒီအကိုကြီးလက်တွေ့ပါနော်သူဆိုရင်အဲ့လိုအခမဲ့လေးလာရိုးကောက်ဖွင့်ခွန်ညိုတို့လိုပဲရုံစုံရိုးကောက်ဖွင့်ပြီးဆိုတာနဲ့သူအခမဲ့လေးလာတဲ့တင်တန်းထဲမှာလေးလာပြီးဝင်စူးစမ်းလိုက်တာသူ့ရဲ့တရက်စာဝင်ငွေဆိုရင်အဲ့ကိုအရက်နဲ့မှရင်ခုန်စရာကောင်းနေချက်ထပ်တူလဲဝမ်းသာပါတယ်ပေါ့နော်အခုလိုမျိုးစူးစမ်းခြင်းတဲ့လူတွေခွန်ညိုတို့လိုမျိုးဝင်ငွေပြန်ရှာခြင်းတဲ့လူတွေဆိုရင်ဒီအလေးကိုတော့တောင်းပြီးပါ Play Store မှာတော့တောင်းမှာတောင်းမပြည့်ဆိုတာနဲ့ခွန်ညိုကိုဆက်သွဲပါရှင့်အခုတောင်းမိသားလူတွေကလည်းအကောက်ဖောက်ချင်တဲ့လူတွေဆိုရင်ဒီ comment ထဲမှာအခမဲ့တင်ပေးပါမမရေးစိတ်ဝင်စားပါတယ်စူးစမ်းချင်တယ်ဆိုပြီး comment တွေရေးခဲ့ပါခွန်ညိုကပြန်ပြီးတော့ကိုညီပါမယ်ရှင်အားလုံးအဆုံးထိအောင်ကြည့်ပြီးလို့အားလုံးကိုကျေးဇူးတင်ပါတယ်အားလုံးတတပါအားလုံးပဲအဆင်ပြေကြပါစေရှင်